န္တာလိုင်းရဲ့အလားပါကိုကျမစာပွဲရပါလားလို့မျိုးမင်းသမီးဖြစ်ခဲ့တဲ့အချိန်တုန်းကယူတော့ငငယ်တုန်းကကြည့်ခဲ့ရတာပေါ့နော်အခုဆိုအိမ်မှာဒီတိုင်းအင်းလင်းရဲ့တိုင်းလေးတွေ့နေလဲထိုင်ကြည့်နေရတာထိုင်ကြည့်နေရတာအဲ့လိုမျိုးအေးလှလိုက်တာအခုချိန်ကြီးပေါ့နော်အဲ့လိုမျိုးလေးပေါ့ဟောမလက်ကတော့ဒါအားလုံးလည်းမြင်သားပြီးသားပဲသားရည်လေးလှတယ်မျက်ခုံးမွေးလှတယ်အဲ့လိုပေါ့နော်မျက်လုံးလေးလှတယ်အကုန်လုံးသူ့ရဲ့အလားပြည့်စုံနေတာပဲလေနော်အော်မောင်ရံရောက်ပြီဆိုလို့ရှိရင်တော့အရင်ဆုံးအိမ်လွတ်လွတ်ရတာပေါ့နော်အိမ်လွတ်လွတ်ရဆိုတော့ဟောဒီရေထန်ဒီရေထန်တဲ့အရင်ပြေးရတာပေါ့တခြားအလုတ်သွားလို့ရှိရင်တော့အေးဆေးပဲလေဒီလုတ်ပဲရှိရမောင်လမြိုင်ဆိုတော့ကို့အိမ်ကို့ရာဖြစ်နေတော့ဟိုတယ်မှာထုတ်ချပြရတယ်ခြံထဲပြေးပြီးတော့ဒူးရင်းသီးသွားကြည့်ရတာပေါ့ဟောခြံထဲမှာကို့ကဒူးရင်းသီးရသေးကကုံသွားပြီဆိုတော့အခါကျတော့အပင်တွေပြန်ပြီးကူးဆိုင်ရတဲ့အချိန်ရောက်ပြီပေါ့နော်အဲ့တော့ဟောအပင်တွေဘာလေးလုတ်ထားလဲမှားထားလုတ်ထားလားအာပင်ထိခိုက်တဲ့ပင်တွေရှိလားပေါ့နော်အဲ့ဒါကြီးအရင်သွားကြည့်ကြည့်ပြီးအခါကျတော့အမေကိုသွားပြီးအမေဒါလို့ report တင်ရ report တင်ရတာပေါ့ဒီတော့ခြံထဲဆင်းနိုင်ပါတယ်ဘောကြတယ်နော်ဟိုခုဒီခုနော်ဟုတ်တယ်အဲ့ဒါပင်တွေကအရင်ချစ်တဲ့ထင်မှာပါလားအဲချစ်တယ်အပင်ကျွန်တော်တို့နှစ်ယောက်လုံးအပင်ချစ်တယ်ဒါပေမဲ့ तू ချစ်လိုက်တဲ့ပင်တော့သေသွားတယ်အဲ့တော့အရင်ရင်မချစ်ရဲပေါ့နော်ဝေးဝေးရအဝေးရပဲချစ်နေမယ်ပေါ့ဟိုဆိုင် तू ဆိုင်မှဆိုလို့ရှိရင်အကုန်လုံးသေရလို့တော့မပြောပါဘူး7 site တယ်ဆိုလို့ရှိရင်တော့10ပင်လောက်တော့သေမှာအဲဘလို့အဲ့တော့ဘာလို့လဲဆိုတော့ကိုက site ချင်တဲ့အပင်လေးတွေကိုညွန်မဲညွန်ကြတာပေါ့နော်အဲဘသူလက်လေးဘသူ site လိုက်ပါအဲပြီးရင်အတီးတီးပြီးခူးပြီးဆိုတော့မှမတော်ခူတာပေါ့လေဟိုကလည်းမဖြစ်ဘူးလမ်းမဖြစ်တာတော့မဟုတ်ဘူးယူတို့ကြာအစင်အဆက်အမလို့အမြဲတမ်းမသွားနိုင်တာမျိုးပေါ့ဘယ်လိုမဆိုင်နိုင်ဘူးဟိုစိုက်ထားပြီးလို့ရှိရင်ရပင်ဆိုတာမနဲ့လေးလဲသွားကြည့်နေညက်နေလေးလဲသွားကင်နေမှာလေအကိုကြတော့ပြစ်ထားလိုက်ပြီးခကြီးထွက်သွားပြီးတပတ်ဆယ်ရဲ့လို့ပြန်လာရင်အပင်ကပေနေပြီဘူးပင်ဘူးပင်ဘူးပင်ကတော့ဒီဒီပြီးခဲ့တဲ့တရားဒီမှာတော့ဘူးပင်ကတော့ဘူးသီးတော့ရလိုက်တယ်။ဘူးသီးစားလိုက်ရတယ်ဘူးသီးရောတမုံအာအိမ်သုံးအိမ်သုံးပေါ့နော်သူ့အိမ်ရောကို့အိမ်ရောဟိုအမေအိမ်လေးရောအိမ်သုံးအိမ်လုံးဘူးသီးရောတမုံစားလိုက်ရတယ်။ချက်နေအများကြီးတယ်ဗျာ။ဒီပင်စားပင်စားဒီကျွန်တော်ဗျံကောင်းချက်မှာဆိုလို့ရှိရင်တော့ကျွန်တော်ဒီဟိုမော်လွေးဒီနိုင်မှန်ဒီနိုင်မှန်ဒီဟိရွက်ပေါ့မိဖို့ကြောင်ပင်လေးတွေပဲစိုက်တာဟိုလိုမျိုးရုပ်တို့ပါတမယာတို့ရှောက်တို့အဲအဲ့လိုပေါ့ဘူးကတော့ကုတော့မျိုးတုံးသွားအဲ့လိုဟာလေးပေါ့နော်ကြဟင်းကားလေးလက်စိုက်ထားတဲ့နောက်ပိုင်းပေါ့ခူးစားလို့ရတာလေးပေါ့ပန်းမကြိုက်ဘူးကြီးကအဲ့လိုပန်းမကြိုက်ဘူးအဲ့လိုစားလို့ရတာပဲကြိုက်တာအမေကမေအထုတ်ထားပြီးရတယ်တော့ဆိုတော့လုံးပြရီရောများမှာပေါ့နော်ခုခုပြန်လာနဲ့လိုလေးရှိတယ်ဟုတ်ပြီလုံးပြဆိုတော့ခုနကပြောခြံထဲသွားပြီးပြီဆိုလို့ရှိရင်တော့ခြံထဲလုံးပြရတော့စားဖို့တောက်ဖို့တောက်ဖို့စားဖို့တောက်ဖို့ပေါ့သူကမော်လမြိုင်လာပြီဆိုရင်စားစီမော်လမြိုင်အကြီးကအစားစားပဲဟိုအစားမျိုးတော့အစားမျိုးဆိုတော့အဲဘယ်ဆိုင်စားရအောင်မဲဘယ်ဆိုင်စားအောင်မဲရရှိတဲ့အချိန်နဲ့ငါတို့မှီပါမလားအခုဆိုသူကမနက်စာရောသူရမစားခြင်းနေရဒီမနက်ဒီမှာအလုပ်ရှိရဲဆိုတော့သူစားလို့မရနောက်နေ့မနက်အစောကြီးထားပြီးသွားရမယ်ခုတောင်ပြောနေတာ planning planning နေလုပ်နေစားဖို့ပဲ planning ဆိုရနေပေါ့နော်ဟုတ်တယ်ဝင်းနာလို့ချောတာလို့ဒီကြည့်ရောနော်ဟုတ်ဟုတ်ပါဘာမင်းဟုတ်တယ်ဟုတ်တာဟုတ်တာဟုတ်တာမော်လမြိုင်သူလည်းရမ်းချောမော်လမြိုင်သားလေးလည်းရမ်းချောအဲဟုတ်တယ်အသားရည်လှကြတယ်တော်တော်များများပေါ့နော်ဟိုလိုမြိုင်သူတွေဆိုရင်ဒီအရာပေါ့ဒီမောင်မြိုင်သူတွေပေါ့အသားရည်အားကြရတာလေးပဲရှိတယ်အော်ချောတာလှတာအားကြတာပေါ့ဩဟုတ်ကဲ့ပါအဲ့တော့ဒါအသားတောက်တွေပါဆိုရည်ရတော့ဒါအမြဲဒါမကြောက်ဘူးလို့ဟုတ်ပါတယ်စားပြည့်လေပေါ့မောင်မြိုင်မှာဘာစားပြည့်လဲဆိုတော့မောင်မြိုင်ဖြစ်ဆိုလို့ရှိရင်သူကရမာတို့ဘာတို့မှစားတယ်အဲအဲပြီးလို့ရှိရင်အုံနှောက်ခေါက်ဆဲစားမယ်ဘိမ့်မုတ်စားမယ်ဘိမ့်မုတ်စားမယ်ဘိမ့်မုတ်သွားပြေးစားအောင်မယ်အခုဘိမ့်မုတ်စားရသေးဘူးဟုတ်ဉာဏ်ထဲမှာမှအနည်းပညာရှိနေတယ်မှာတော့ဒါမနေ့ကလာရအောင်ဟွာနေတဲ့ချက်အလုံးမနေခဲ့အောင်ဟုတ်ကဲ့အဲ့ဒါဝန်ညာသူရဲ့အစားလာဖြစ်တာတော့ပြောလို့ရရောဘယ်လိုလေးမြင်လဲအော်ဒါကိုမြင်မှမဟုတ်ပါဘူးအားလုံးမြင်ပြီးသားပဲဟာဘောနော်အဲ့လိုမျိုးမင်းသမီးဖြစ်ခဲ့တဲ့အချိန်တုန်းကယူတော့ငငယ်တုန်းကကြည့်ခဲ့ရတာပေါ့နော်အခုဆိုအိမ်မှာဒီတိုင်းအင်းလင်းရဲ့တိုင်းလေးတွေ့နေလဲထိုင်ကြည့်နေရတာထိုင်ကြီးနေရတာအဲ့လိုမျိုးအေးလှလိုက်တာအခုချိန်ကြီးပေါ့နော်အဲ့လိုမျိုးလေးပေါ့ဟုတ်ကျင်းတတ်တာပေါ့ဟုတ်ကဲ့ပါအခုလည်းပြောပြပါအာတော့ဗျာကျွန်တော်မှကျွန်တော်ချောရဲ့မွေးကလေးမြင်လားဆိုတော့အဲ့တော့တက်လုံးမြင်နေရတဲ့ခါကျတော့ဟဲ့နင်းမချောလိုက်တာဆိုရင်အဲဟောကိုနေနဲ့အကုန်မကိုချောရဲ့လို့မြင်လားဆိုတော့မမြင်ဘူးအဲမြင်ပါတယ်မင်းသမီးနဲ့နာလိုင်ရဲ့အလားပါကိုကျွန်မစာပွဲရပါလားဟုတ်ဟုတ်အော်မလက်ကတော့ဒါအားလုံးလည်းမြင်သားပြီးသားပဲသားရည်လေးလှတယ်မျက်ခုံးမွေးလှတယ်အဲ့လိုပေါ့နော်မျက်လုံးလေးလှတယ်အကုန်လုံးသူ့ရဲ့အလားပြည့်စုံနေတာပဲလေနော်
ရှင်မဟုတ်ဘူးပဲလိုချင်ပါကျွန်တော်ရမယ်ဆိုတော့မဟုတ်ဘူးများများလိုချင်ပါတယ်အော်စိတ်နှမ်းတော့ဆိုလို့ရှိရင်ကျွန်တော်တို့လည်းရန်ကုန်မှာကလေးအားပေးလာခဲ့တဲ့ဆိုင်ပေါ်เนาะယုံကြည်စိတ်ချလို့သာနေကျွန်တော်တို့ကအားပေးရအော်မော်လမြိုင်ရဲ့အမျိုးတွေကိုလည်းပြောချင်တာတော့ဒါကတော့စိတ်ချရတဲ့အမကန်ရှိတဲ့ဒီဇိုင်းညာအားဆန်းတယ်အဲ့တော့တကယ်လို့ဒီမော်လမြိုင်ပွဲမှာလာဖို့မမိခဲ့ဘူးဆိုလို့ရှင်လေနောက်မှာပဲခိုးပွဲရှိပါတယ်ပဲခိုးကလူတွေလည်းအခုတခါတည်းကြိုပြီးတော့ကြောင်ညာထားပါတယ်နော်